Definitely, I'm not sure. You don't know some, huh? Now, but for secondly, I'm sure. ကျောက်ဖြုတ်မယ်တကယ်ဖြုတ်မယ်ဆိုရင်ဒီမှာကျိုးရှိမယ်ကျောက်ကပါတဲ့ဆက်ဒီမှာဆိုရင်တော့ဒီဘွားကျိုးတစ်ခုပါဖြုတ်ပြရမယ်ဆိုရင်ဒီကျိုးဆို ပြန်တကယ်ရဖွင့်မယ်ဆိုတော့အဲ့တော့ဒီမှာပင်လေးတစ်ခုရှိတယ်ဒီပင်လေးကိုပုံမထုတ်ဒီတိုင်းတကယ်ရကိုဟာသွားပြီဆိုတော့အပေါ်မထုတ်လိုက်မယ်ဒီကလေးချိန်ဒီမှာဟီတာကိုဖြုတ်ပါဟီတာဖြုတ်ဒီစကူကိုဖြုတ်မယ် socket 2 ခုရှိတယ်ဒီ socket 2ခုဖြုတ်ပေးရမယ်ပြီးတော့ဒီမှာစကူနှလုံးရှိမယ်စကူနှလုံးဖြုတ်ပေးရမယ် socket ဖြုတ်မယ်ဒီ socket ဖြုတ်ဖို့ဒီဖုန်းလေးပိုင်းဖုန်းလေးပါဖြုတ်မယ်ဒီလေးစက်ကူတစ်လုံးဖြုတ်မယ်ဒီအွန်လိုက်ဆက်စက်လို့လာအဲ့တော့ဒီကဖြုတ်မယ်ဖြုတ်မယ်ဆိုရင်ရိုးရိုးဒီဘုံမှာစက်ကူတစ်လုံးရှိတယ် ชาไลน์นี่ป่ะเนาะโนสะทอมเนี่ยนี่สักตัวลงชมนะนี่ดิสักคลิปชมมั้ยဒီမှာคลิกလေးကိုခါလိုက်တာခါရင်ပုံမှန်ပါတယ်ညံကျူလိုက်နေတိုင်းခါနေပြီးတော့ရင် separate နှစ်ခုရှိတယ်ဖြုတ်ပါမယ်ဒီပြန်ဒီနေ့ဒီမှာလည်းပြန်မှာလည်းပဲဆက်ပြနှစ်ခုဖြုတ်မယ်အဲ့တော့အရင်ဆုံးဒီ shutdown ဖြုတ် shutdown ဖြုတ်ဖို့ကစက်တန်းရံပြန်မှာဒီကလေးတစ်ခုပါမယ်ဒီကလေးကနေဟာဆက်ဖြုတ်ပြနေရ လဲတော့မယ်ဖယ်တော့မယ်ဆိုရင်အရင်ဆုံးဒီအညိုရောင်ကျိုးလေးကစကူလေးကိုအရင်ဖြုတ်မယ်ဖြုတ်ပြီးတော့လည်းကလစ်ကလေးကိုညှက်ပြီးသားလေးဆွဲထုတ်မယ်ဟုတ်ပြီပြီးရင်ဆွဲထုတ်လာမယ်တစ်ဖက်ကမိကြောင်ကင်ထားမယ်နော် အဲ့တော့ဖလင်တက်တော့မှာဆိုရုံးဆုံး
ီမရှိနေရင်ကြည့်လေတန်းရှင်းလုပ်ပြီးတော့တော့ပြီဆိုရင်စီထည့်မယ်စီထည့်တဲ့အခါမှာတော့ silicon seal ပဲတော့မယ်เนาะအရင်အများကြီးလည်းမတုံးဘူးနည်းနည်းလေးလည်းမဖြစ်စေနဲ့နေတော်တော့ဆိုရအောင်အဲ့တော့ဒီမှာအဓိကကြတာကတော့ဒီ C နဲလို့ခါ C နဲတဲ့အခါမှာဆိုရင်လည်း E007 ဆိုပြီးတော့ error ထောက်တတ်တယ်အဲ့ကြောင့်မို့ခါလီဖလင်မပြဲပဲနဲ့လည်း error ထောက်တဲ့အခါမျိုးကြရင် C ကုန်နေအောင်လို့ဖြစ်တတ်တယ်စီထည့်ပေးမယ်ဟုတ်ပြီဖလင်တက်မယ်ပြန်တဲ့ခါမှာကျွန်တော်တတိထားမှာရှိပါတယ်။ဖလင်မဒီမှာအဖြူဆန်ဆာလေးပါတယ်။ဒီကောင်လေးကဘန်မတက်လို့မရဘူး။ဟုတ်ပြီ။အဲဆိုကျွန်တော်ခုနဖြုတ်လိုက်တယ်။ဝါကျုပ်ညိုလေးပါတဲ့ဘက်ကအဖြူလေးထားမယ်။ဟုတ်ပြီနော်။အဲဆိုရင်ကျုပ်ပြန်တက်မယ်။စီကတော့တခြားစီတွေတုံးလို့မရအောင်နော်။ဆီလီကွန်နဲ့တုံးအောင်မယ်။ပြီးရင်ဒါလေးတက်မယ်။ညိုကျိုးလေးကိုအထည်အရင်ချလိုက်အောင်ပေါ့ကွာ။ဟုတ်ပြီဒီပုံစံလိုက်ရှိသွားတယ်အဲ့တော့အရေးကြီးတာဒီမီးကြောင်းရဲ့ဒီနေရာလေးတွေမှာစီပေမနေစင်းနဲ့စီပေနေလို့ရှိရင် error တက်နိုင်တယ်နောက်ဒီနေရာလေးတက်မယ်ဒီ clip တက်တဲ့ဟာတော့အရေးကြီးဆုံးပဲပုံမှန်တဲ့ clip ကိုထိုးတက်လိုက်တယ်ကျသွားပြီလို့ထင်ရမယ်လိုနေရာတွေမှာစစ်ကြည့်ပေးရမယ်ဟာနေလို့မရအောင်လုံးဝအဆုံးထိရောက်နေမှာရတယ်အဆုံးထိမရောက်ပဲဟာနေတော့မီးကြောင်းကျွန်းသွားတယ်ဟုတ်ပြီဒါဆိုရပြီစကူလေးပြန်ဆက်ပြမယ်ပလင်လဲပြီပြီလို့ရှိရင်ကျွန်တော်တို့တစ်ချက်ကြည့်အောင်လားဒီ pressure roller pressure roller ကောင်းမကောင်းလဲတစ်ချက်စစ်မယ်ကောင်းမကောင်းဘယ်လိုစစ်မလဲဒီပုံမှာပေါက်နေရတော့နေရလိန်ညာမျိုးရှိလို့ရှိရင်ဆာရွက်တွေကြည်လာနိုင်တယ်ဒါကိုလည်းတစ်ချက်စစ်မယ်အဲ့တော့ဒီ roller ဘယ်လိုလဲကြမလဲဘယ်လိုဖြုတ်ကြမလဲဆိုအရင်ဆုံးကျွန်တော်ဒီဘက်မှာ click လေးရှိတယ် click လေးကိုဟပ်ပြီးတော့ညာဘက်ကိုဆွဲလိုက်အခုပြုတ်သွားမယ်ပြီးတော့ဒီ roller လေးကဘယ်မှာဒီအလေးမှာဒီကုန်းလေးဆွဲတာဒီကုန်းလေးဖြုတ်ပါမယ်ဒီအလေးဖြုတ်မယ်ပြီးရင်မှာမယ်အဲ့တော့နောက်တစ်ခုဆက်ရမှာကဒီ push play လေးစားနေလားလို့ကြည့်ပြရမယ်တစ်ချက်နော်ဒီအလေးလေးစားနေမယ်စားလားဆိုတော့ကြည့်ပြရမယ်စားနေရင်တော့အစ်စ်လဲပြပါရမယ်နောက်တစ်ခါဒါလေးတွေမှောက်သွားတဲ့ခါကျရင်လည်း error တက်နိုင်တယ်အဲ့တော့ဒါလေးတွေပါစစ်ပြီးရအောင်မကောင်းရင်တော့တစ်ခါလည်းလဲပြရမယ်ဟုတ်ပြီအဲ့တော့ဒီထဲမှာ silicon လေးတွေထည့်ပြရအောင်နော်ပြီးရင်ဒီနေရာကိုကျင်တော့မယ်ထည့်မယ်ဒါဆိုရင်ဒီကနေ့ထားကိုပြန်တက်မယ်ပြန်တက်မယ်ဆိုရင်အများနဲ့ဒီအားလေးကလစ်ကလေးတွေဆစ်ပေးနေဟသွားတယ်လေဟလို့မရဘူးเนาะအဲ့တော့ဆစ်ပေးမယ်ပြီးရင်ကောင်းပြန်ထည့်လို့အရင်ကွေးလာနော်ဒီဘက်နဲ့ဒီပြန်ထည့်နော ထုတ်ထားတဲ့ခါလေးကိုတေးချမှတ်ထားတော့လည်းဒီကူတက်လို့ရအောင်เนาะဟုတ်ပြီအရေးကြဒါလေးတွေမမင်းနဲ့เนาะဒါလေးတွေပညာသူ့အမြင်နဲ့မရှိရပြန်တက်ပြန်ဟုတ်နောက်တစ်ဆင့်အတမဲ့ဒီ lining နဲ့ဖက်ရှိတယ်ဒီ click လေးနဲ့ခဲမဲ့ပြီးတော့ဒီကောင်ထဲမှာပါးလေးတွေကိုဒီလိုင်းလေးအရင်ထည့်လိုက်ထည့်ပြီးဆိုမှ
ta pyo ne tu taw ni ya le ti ja le pyan tha pyo ne ha bi ta ne ne so bi pyan chei me จุ๋ยอยู่เลยดูจุ๋ยเส้นคลิกเลยเดชาเปลี่ยนแท้เลยจุ๋ยซอกแก่แต่เนี่ยมาเดชาจ่องแต่ไปเลยเนาะ อ่ะเปลี่ยนได้มังโกกลิชิได้อ้อมมาบ่ไปชิได้งงเนี่ยบ่เนี่ยยังสุดสุดพี่ต่อเนี่ยดีบัวหาวก็จะผุดทาได้เปลี่ยนนี้เปลี่ยนแท้เลยสําหรับตะผักก็ทิ้งทาลงเนาะโอเค Orang jaga pada hal eh di macam cuci antar dia. Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn